ထိုင်းလီကိုကယ်တင်ပေးသွားတော့မဲ့မတန်ပန်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။လက်ရှိချိန်မှာကျင်းပနေတဲ့2023-2024ထိုင်းလီပြိုင်ပွဲတွေကရုပ်သံစပွန်ဆာများရှိမှုအထွေထွေသုံးစိတ်ချက်တဲမှုတွေကြောင့်တချို့ထိုင်းလီကလပ်အသင်းတွေကတော့ကစားသမားတွေအတွက်လစာပေးချေဖို့အခက်အခဲတွေရှိနေတာကြောင့်ပြီးခဲ့တဲ့ရက်ပိုင်းကမှထိုင်းဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်လာခဲ့တဲ့မတန်ပန်ကတော့ဒီလိုအခက်အခဲတွေကြားကနေထိုင်းလီကိုအကောင်းဆုံးကယ်တင်ပေးသွားမယ်လို့သူ့ရဲ့အဖွဲ့မိန့်ခွန်းမှာပြောကြားခဲ့ပါတယ်အာဆီယံဘောလုံးရည်ဝန်းမှာမတန်ပန်လို့ပြောလိုက်တာနဲ့ထိုင်းလိရဲ့စစ်တင်းတွေကိုအောင်မြင်မှုတွေများစွာရရှိအောင်လမ်းညွှန်ပေးနေတဲ့အသက်58နှစ်ရွယ်အမျိုးသမီးတဦးကိုအားလုံးတွေးမြင်ဘူးကြမယ်ထင်ပါတယ်။မတန်ပန်ကထိုင်းဘောလုံးလောကမှာပြည်သက်တည်းရဲ့အားပေးမှုကိုရရှိထားသူတစ်ယောက်ဖြစ်တယ်လို့ထိုင်းသင်းရဲ့နာမည်ကြီးကစားသမားတွေကတော့ချစ်ကြောက်ယူသေးရသူတစ်ယောက်ဖြစ်ပါတယ်။မတန်ပန်ကထိုင်းလိရဲ့စစ်တင်းတွေရဲ့မန်နေဂျာဖြစ်ကာလာရှေတာဝန်ယူဆောင်ရွက်ခဲ့သူတစ်ယောက်ဖြစ်ပြီးတော့အာဆီယံချန်ပီယံရှစ်ပြိုင်ပွဲတွေနဲ့အာဆီယံစီးကိန်းပြိုင်ပွဲတွေမှာထိုင်းသင်းကိုအောင်မြင်မှုတွေများစွာရရှိအောင်လမ်းညွှန်ပေးထားနိုင်ခဲ့သလိုထိုင်းလက်ရဲစစ်အမျိုးသမီးအသင်းကိုလည်းအမျိုးသမီးကမ္ဘာဖလားပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခွင့်ရရှိဖို့အတွက်အကောင်းဆုံးလမ်းပြခဲ့မှုပါပဲ။ထိုင်းလီဝမ်ကလပ်ပရောအသင်းရဲ့ပိုင်ရှင်တဦးဖြစ်သလိုထိုင်းနာမည်ကြီးစီးပွားရေးလုပ်ငန်းရှင်တဦးဖြစ်ယက်တီနေတဲ့မတန်ပန်ဟာ2024ဇန်နဝါရီလအတွင်းမှာထိုင်းလက်ရဲစစ်အသင်းရဲ့မန်နေဂျာယာဒူးကနေနှုတ်ထွက်ခဲ့သလိုသူပိုင်ဆိုင်တဲ့ Pro FC အသင်းကိုလည်းသူ့ကိုတရားဝင်လွှဲပြောင်းပေးခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့မတန်ပန်ကထိုင်းဘောလုံးဘောချုပ်ဥက္ကဋ္ဌယာဒူးအတွက်ဝင်ရောက်ရွေးချယ်ခံခဲ့ပြီးဥက္ကဋ္ဌရွေးကောက်ပွဲမှာထောက်ခံမဲ့68မဲအထိရရှိခဲ့တာကြောင့်မတန်ပန်အနေနဲ့ဘောလုံးဘောချုပ်ဥက္ကဋ္ဌယာဒူးကိုရရှိခဲ့ပြီးထိုင်းဘောလုံးသမိုင်းတစ်လျှောက်မှာလည်းပထမဦးဆုံးအမျိုးသမီးဘောလုံးဘောချုပ်ဥက္ကဋ္ဌအဖြစ်မှတ်တမ်းတင်ရေးထိုးနိုင်ခဲ့ပါတယ်။ထောက်ခံမဲ့အများဆုံးရရှိပြီးထိုင်းဘောလုံးဘောချုပ်မှာဥက္ကဋ္ဌဖြစ်လာခဲ့တဲ့မတန်ပန်ကတော့ထိုင်းဘောလုံးလောကရဲ့အမြင့်ဆုံးယာရုဖြစ်တဲ့ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌယာရုကိုရရှိခဲ့တဲ့အတွက်အလွန်ဂုဏ်ယူမိပါတယ်။ဒီယာရုနဲ့ထိုက်တန်တဲ့သူတယောက်ဖြစ်ကြောင်းကိုတသက်ပြသွားမှာပါ။ပြီးခဲ့တဲ့ယာတီကနေစတင်ပြီးထိုင်းလီဟာတခြားပေရောကတွေနဲ့ကြုံတွေ့ခဲ့ရတာကြောင့်ဝင်ငွေအမြတ်ဆုံးရရှိဖို့အတွက်အတော်လေးကိုရုန်းကန်စူးစမ်းနေရပါတယ်။ဒီလိုအခြေအနေဆိုးတွေကနေရုံထွက်ပြီးထိုင်းလီပြန်လည်ဦးမောလာစေဖို့အတွက်ကိုစွမ်းညာစွမ်းရှိသမျှအကောင်းဆုံးစူးစမ်းပေးသွားမယ်လို့မတ်ဒပန်ကသူရဲ့အဖွဲ့မိကုံးမှာပြောကြားထားခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ထိုင်းလီကိုကယ်တင်ပေးတော့မယ်။မတန်ပန်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။